ဟုတ်ဒါဒီနေ့ကတော့ပြောမယ်ဆိုလို့ရှိရင်ဒါအာနာရှင်စစ်အစိုးရရဲ့ဟိုဆုံးဝေတွေကိုပြတဲ့နေ့ပဲဖြစ်ပါတယ်အဲကြောင့်ဒီအမျိုးနောက်ဆက်လက်ပြီးတော့မဖြစ်သွားအောင်ဒါဟိုတော့တတိပေးတဲ့နေနဲ့လည်းဖြစ်တယ်ကျွန်တော်တို့အခုလက်ရှိကျွန်တော်တို့ចောင်းသားတမကကြီးရဲ့လို့မှပြီးလို့မြိုင်နေပါပဲကျွန်တော်တို့ဒီ 7 July ကိုကျွန်တော်တို့ចောင်းသားတမကဟာအာနာရှင်ကိုအာနာရှင်ဟာចောင်းသားတမကအပေါ်မှာဘလို့အပြုမှုမျိုးရှိတယ်ဆိုတာကိုဘလို့မျိုးအယူဝါဒမျိုးရှိတယ်ဘလို့မျိုးခံယူချက်မျိုးရှိတယ်ဆိုတာကိုပေါ်ပေါ်လင်းလင်းထင်ရှားနေတဲ့နေ့ပါ ဒီ7 July မှာ9 July ဇူလိုင်လောက်ခုနှစ်ရက်နေ့ဆိုတာညီမတို့ဒီចောင်းသားတွေပေါ့เนาะចောင်းသားမျိုးဆက်လက်ရှိမျိုးဆက်တွေမကဘူးဒီ1960တွေကစပြီးတော့ ပေါ့เนาะចောင်းသားတမကမျိုးဆက်တွေចောင်းတက်လာတဲ့တက္ကသိုလ်ចောင်းသားမျိုးဆက်တွေအားလုံးမမေ့သင့်တဲ့နေ့တနေ့ပေါ့เนาะအာဟိုညီမတို့တမကလှုပ်ရှားတယ်ចောင်းတမကလှုပ်ရှားတယ်ចောင်းသားတွေမှာမဟုတ်ဘူးမန်နေဂျာဆိုလို့ရှင်လက်ရှိတက်နေတဲ့တက္ကသိုလ်ចောင်းသားတွေပါဒီသမိုင်းကြောင့်လုံးဝသိလဲသိသင့်တယ်မေးဖြောက်လို့လည်းမရဘူးဒါကကျွန်တော်နိုင်ငံမှာဆိုရင်စစ်အစိုးရကလှုပ်သွားခဲ့တဲ့စစ်အစို
မှဒီတမိုင်းမှာဖြစ်ခဲ့တဲ့အရာတစ်ခုဖြစ်တဲ့အတွက်မေ့ဖြောက်လို့မရဘူးဒီပြည်သူတွေပါဝင်ပြီးတော့အာဏာရှင်ကိုတော်လှန်ခဲ့တဲ့အထိတ်အမှတ်ပေါ့လေအခုချိန်ကြီးကျွန်တော်အမှတ်ရနေသေးပါဒါကြောင့်လည်းနှစ်စဉ်တစ်တိုင်ဒီပွဲကိုပါပြည့်အောင်လို့လာပြည့်အောင်လာတယ်ကျွန်တော်7 July ခန်းသားဆိုတာကျွန်တော်88ဒီအရေးတော်ပုံကြီးပြီးကြတဲ့ကျွန်တော်တို့ပါဝင်ပြီးတော့အခြေခံပညာကျောင်းသားနေနေနေနဲ့ပါဝင်ခဲ့တဲ့အချိန်မှာ7 July ရောက်တယ်ဆိုရင်ကျွန်တော်တို့ကအာနာရှင်စနစ်ကိုတော်လှန်တဲ့ထိမ့်မှတ်တစ်ခုအနေနဲ့ကျွန်တော်တို့အဲ့ဒီအချိန်လေးကစပြီးတော့ဒီခန်းသားကိုဆင်နွှဲပါလေအချက်တဲကြားတွေကနေပေါ့နော်အခုလိုမျိုးမဟုတ်ဘဲနဲ့အချက်တဲကြားတွေကနေဆင်နွှဲခဲ့ရတယ်အဲ့ဒါကြောင့်မို့လို့20တိုင်းဒီအာနာရှင်စနစ်ကိုတော်လှန်ခဲ့တဲ့ဟာကိုသတိရဖို့အတွက်ကျွန်တော်တို့အခုအချိန်ထိဆက်လက်ပြီးတော့ပါဝင်နေဆဲဖြစ်ပါတယ်ဒါကြတော့ကျွန်တော်တို့အားလုံးဒီနေ့ဟာကျွန်တော်တို့ចောင်းသားတမိုင်းအတွက်တကယ်ကိုဟိုကျွန်တော်တို့ចောင်းသားတမိုင်းမှာရှိတဲ့အာသာနေတွေကိုကျွန်တော်တို့ចောင်းသားအားလုံးကနေပြီးတော့လာပြီးဂုဏ်ပြုကြရနေပဲဆိုတော့ကျွန်တော်လည်းနှစ်တိုင်းဒီအချိန်ဒီနေရာကနေပဲကျွန်တော်တို့ဂုဏ်ပြုကြရတယ်ပေါ့1962မှာကျွန်တော်အာနာသိမ်းပြီးတော့ဒီမိုဒစ်စနစ်ကနေပြီးတော့ကျွန်တော်တို့အာနာရှင်စနစ်အော်ရောက်သွားတယ်ပေါ့အဲ့တော့ဒီကျွန်တော်လွတ်လပ်ရေးလို့ပေါ့ဆုံးရှုံးသွားဖို့ဆိုရင်လွယ်လွယ်လေးအပြန်ရဖို့ဆိုရင်တော့တော်တော်လေးခက်ခဲနှစ်ပေါင်းများစွာလှုပ်ပြီးမှလေကားကျတယ်လို့ပေါ့လေကားကျသွားရင်အောက်ဆုံးရောက်ဖို့ကတော့ချက်ချင်းခဏလေးရောက်သွားတယ်အပေါ်ပြန်တက်ဖို့ဆိုရင်တော့အကြာကြီးပြန်တက်မှအပေါ်ပြန်ရောက်တော့တယ်